မင်္ဂလာပါဗျာ။တီဗီရန်ကုန်၌ပြည်တွင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံရဲ့အီးအီယူတို့စီးပွားရေးပူးပေါင်းဆောင်ရွက်မှုမြင့်တင်နိုင်ရေးပူးပေါင်းဆောင်ရွက်မှုစာချုပ်လာကိစ္စနှိမ့်နိုင်ပြီးစီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံရဲ့ဥရောပအာရှစီးပွားရေးသမဂ္ဂတို့ကြားမှာလက်မှတ်ထိုးနိုင်မဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုမြင့်တင်နိုင်ရေ
ဒီကတော့ရုရှားပါတယ်ဘယ်လာရုစ်ပါတယ်နောက်တကကျွန်တဲ့နိုင်ငံသုံးနိုင်ငံကတော့အာမေးနီးယားရဲ့ကာဇက်စတန်ရဲ့တာဂျီကစ္စတန်ရဲ့ပေါ့အဲ့ဒီငါးနိုင်ငံနဲ့ဖွဲ့စည်းထားတဲ့ဒီစီးပွားရေးကမ္မကအဖြစ်ပါတယ်ကျွန်တော်တို့ညီမပြီးကိုတမန်အမေရိကန်ညာပေါ့23ရာရောက်တာဖြစ်ပြီး24ကကျွန်တော်တို့ဝန်ကြီးဌာနနဲ့စတင်ဆွေးနွေးတယ်နေခင်ပဲကြတော့ကျွန်တော်တို့ဘက်ကဒီထွန်ကြီးဌာ
EU မှာဒါသူ Union ကြီးကတော့ European Economic Union ပေါ့သူက EU ပေါ့သူောက်ထဲမှာသူတို့ရဲ့ဒီဥရောပအရှာစီးပွားရေးကော်မရှင်ဆိုတာရှိသေးတယ် EU အောက်ထဲမှာပေါ့နော် EEC လို့ခေါ်ပါတယ် Eurasia Economic Commission ပေါ့အဲဒီကျွန်တော်တို့မြန်မာနိုင်ငံနဲ့သူကစီးပွားရေးကင်တဲ့ဒီကော်မရှင်နဲ့ကြားမှာဆက်ပြီးပူးပေါင်းမဲ့အစီအစဉ်တွေလုပ်မယ်လုပ်တဲ့ပိုင်းမှာနှစ်နိုင်ငံကကျွန်တော်တို့က Memorandum of Cooperation ခေါ်တာပေါ့အဲဒါကတော့ပါလဲဆိုတော့စီးပွားရေးပူးပေါင်းဆောင်ရွက်မှုစာချုပ်လွှာပေါ့ဒီဒါလေးကိုကျွန်တော်တို့လက်မှတ်ထိုးဖို့ဆောင်ရွက်ဖို့ရှိပါတယ်ဒါမဲ့ဒီနားလည်မှုစာချုပ်လွှာကိုတော့ကျွန်တော်တို့ဟိုဒီနားလည်မှုပူးပေါင်းဆောင်ရွက်မှုစာချုပ်လွှာပေါ့နော်ပူးပေါင်းဆောင်ရွက်မှုစာချုပ်လွှာတော့ကျွန်တော်တို့အချမ်းမြင်ညှိပြီးသွားပါပြီဥရောပကလုံထုံးလုံနီတယ်ပေါ့လေသက်ဆိုင်ရာနိုင်ငံတွေရဲ့လုံထုံးလုံနီတိုင်းဆက်လက်ဆောင်ရွက်ပြီးသွားရင်တော့အဲလက်မှတ်ထိုးနိုင်မယ်လို့ကျွန်တော်တို့ပြောနေပါတယ်။ EU ဖွဲ့ဝင်နိုင်ငံတွေထဲမှာ Russia Federation နိုင်ငံ၊ Belarus နိုင်ငံနဲ့နှစ်နိုင်ငံရင်းနှီးမြှုပ်နှံမှုတိုးမြင့်ရင်းနဲ့အကာအကွယ်ပေးရေးစာချုပ်ချုပ်ဆိုနိုင်ရေးဆောင်ရွက်နေတဲ့အပြင်ကုန်သွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုကဏ္ဍတွေလည်းမဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်ဖို့ညှိနှိုင်းနေကြတာပါ။ဥရောပအာရှစီးပွားရေးတမကEU ဖွဲ့စည်းဟာ2000ခုနှစ် Eurasian Economic Community EEC ဆိုတဲ့နာမည်နဲ့စပြီးတော့ဖွဲ့စည်းခဲ့တာကနေ2015ခုနှစ်မှာEuropean Economic Union EAEU ဆိုတဲ့နာမည်အသင်းနဲ့အသင်းအဖွဲ့ရဲ့လုပ်ငန်းစဉ်တွေကိုပို့ပြီးတော့တိုးမြှင့်ဆောင်ရွက်လာခဲ့တဲ့ဖွဲ့စည်းတစ်ခုလည်းဖြစ်ပါတယ်။ EAEU ဖွဲ့စည်းရဲ့တရားဝင်ပြဋ္ဌာန်းထားတဲ့အသင်းအဖွဲ့လုပ်ငန်းစည်းမျဉ်းတွေအရအဖွဲ့ဝင်နိုင်ငံတွေကြားမှာတနိုင်ငံနဲ့တနိုင်ငံကုန်စည်ဝင်ဆောင်မှုအရင်းနှီးလှုပ်ရှားအင်အားတွေကိုလွတ်လွတ်လပ်လပ်ဆက်သွယ်ခွင့်ရှိတဲ့အပြင်အဖွဲ့ဝင်နိုင်ငံတွေအနေနဲ့စီးပွားရေးကဏ္ဍနယ်ပယ်အသီးသီးမှာမူဝါဒနဲ့လုပ်ငန်းစဉ်တွေကိုလည်းညှိနှိုင်းနေကြတော့ခုဆိုရင်အာမေရိကနိုင်ငံ Belarus နိုင်ငံ Kazakhstan နိုင်ငံ Kyrgyzstan နိုင်ငံနဲ့ Russia နိုင်ငံတွေက EAEU အဖွဲ့ဝင်နိုင်ငံတွေဖြစ်ပြီး Cuba, Mongolia, Uzbekistan နိုင်ငံတွေကတော့စောင့်ကြည့်လေ့လာတဲ့နိုင်ငံတွေအဖြစ်ရှိနေကြပါတယ်ဒါအပြင် Vietnam, Serbia, Singapore နိုင်ငံတွေက EAEU နဲ့free trade zone အဖြစ်ပါဝင်နိုင်ဖို့သဘောတူညီချက်စာချုပ်ကိုလက်မှတ်ရေးထိုးထားကြတာဖြစ်ပြီးတော့အာဆီယံနိုင်ငံတွေက Indonesia, Cambodia, Laos နိုင်ငံတွေကလည်း EAEU နဲ့ပူးပေါင်းဆောင်ရွက်ဖို့ဆန္ဒရှိတယ်လို့ပြောထားကြပါသေးတယ်ခင်ဗျာ